ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်။ကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကဆင်ခြင်ခွန်အားယူရန်အတွက်သုတ်တန်ချံခန်းကြီး18အပိုင်ငယ်22စိတ်ရွှင်လန်းခြင်းသည်ကျမ်းမာစေတတ်၏။စိတ်ပြတ်ခြင်းမူကားအယိုးတို့ကိုတွေးချောက်စေတတ်၏။စိတ်ရွှင်လန်းခြင်းကကျမ်းမာစေတတ်တယ်လို့တမန်ကျမ်းစာကဖော်ပြတယ်။ဒါကြောင့်မို့ကျွန်တော်တို့အသက်တာထဲမှာအမြဲတမ်းရှင်လန်းစွာစိတ်နှလုံးကိုလန်းဆန်းစွာအသက်ရှင်တတ်ဖို့အင်မတန်ရည်ကြီးပါတယ်။စိတ်ပြတ်ခြင်းကတော့အယိုးတွေကိုတွေးချောက်စေတတ်တယ်လို့တမန်ကျမ်းစာမှာဖော်ပြပါတယ်။စိတ်ပြတ်မယ်ညီးတွားမယ်ဘဝကြီးကိုကျွန်တော်ဖြစ်တယ်လို့နေလိုက်မယ်ဆိုရင်ကျွန်တော်တို့အသက်တာကကျမ်းမာရေးကဆုတ်ယုတ်လာမှာဖြစ်ပါတယ်။သင်ကကျမ်းမာပြီးတော့လန်းဆန်းပြီးတော့သင်ရဲ့အသက်တာမှာအမြဲတမ်းတက်ကြွတဲ့ဘဝကိုပိုင်ဆိုင်ဖို့ဆိုရင်တော့သင်ရဲ့စိတ်နှလုံးကရှင်လန်းနေဖို့လိုပါတယ်ဒီနေ့လောကကြီးကိုကြည့်တဲ့အခါမှာစိတ်နှလုံးရှင်လန်းဖို့ဘလို့မှမဖြစ်နိုင်ဘူးအခက်ခဲတွေနဲ့ပြဿနာတွေနဲ့ညီးတွားစရာတွေစိတ်ပျက်စရာတွေပဲကျွန်တော်အွန်လိုင်းမှာကြည့်လိုက်မယ်ဆိုရင်အင်တာနက်မှာကြည့်လိုက်မယ်ဆိုရင်ဒုက္ခအခက်ခဲတွေပြဿနာတွေပဲဒီမကောင်းတဲ့သတင်းတွေပဲကျွန်တော်နေ့တိုင်းမြင်တွေ့နေရပါတယ်ဘလို့လို့စိတ်ကရှင်လန်းနိုင်ပါလဲမှန်ပါတယ်အခြေအနေကိုကြည့်ရင်တော့ကျွန်တော်ကဘလို့မှစိတ်ရှင်လန်းနိုင်မှာမဟုတ်ပါဘူးတို့ရရင်ကျွန်တော်ကအခြေအနေကိုမကြည့်ပဲနဲ့အခြေအနေရဲ့အထက်မှာအခြေအနေကိုပိုင်သတဲ့ဖခင်အခြေအနေကိုပြောင်းလဲပေးနိုင်တဲ့ဖခင်နဲ့ကျွန်တော်ကမိသားရဖွဲ့ပြီးတော့သခင်ဖခင်၌အစင်မပြတ်ဝမ်းမြောက်တတ်ဖို့အင်မတန်ရည်ကြီးပါတယ်။ဒါကြောင့်မို့တမန်တော်ကြီးရှင်ပေါလုကသူထောင်ထဲမှာရောက်တဲ့ခါမှာဘာပြောလဲဆိုရင်တော့သခင်ဖခင်၌အစင်မပြတ်ဝမ်းမြောက်ခြင်းရှိကြလောတဖန်ငါဆိုသည်ကဝမ်းမြောက်ကြလောလို့သူကဖော်ပြပါတယ်တမန်တော်ရှင်ပေါလုကအဲ့ဒီစကားကိုပြောတဲ့အခါမှာသူကထောင်ထဲမှာရောက်နေတဲ့အချိန်ဖြစ်ပါတယ်။သူ့ရဲ့ဘဝတတာထဲမှာဒုက္ခဆင်းရဲခြင်းတွေမျိုးစုံခံစားရတယ်။သခင်ဖခင်အတွက်အမှုတော်ဆောင်တဲ့အခါမှာသူကြောက်ခဲနဲ့ပြစ်ချင်းတွေခံရတယ်။လူတွေရဲ့ကဲ့ရဲ့ခြင်းကိုခံရတယ်။လူတွေရဲ့ရိုက်ပုတ်ခြင်းခံရတယ်။တခါတရံမှာသူ့ရဲ့အသက်ကိုရန်ရှာတဲ့အထိတောင်သူကခံရပါတယ်။အမျိုးမျိုးဒုက္ခဆင်းရဲခြင်းတွေနဲ့ငတ်တလဲပြက်တလဲအခက်ခဲတွေကြားထဲမှာအသက်ရှင်ရပါတယ်။သူရရင်ဘလို့ပဲထောင်မဲကြပါစေလူတွေဘလို့ပဲရိုက်ပုတ်ညှင်းဆဲပါစေသူကဘတော်မှစိတ်မပြတ်သွားဘူးထောင်ထဲမှာရှိနေပြီးတော့အပြင်ကလူကိုသူကဘလို့ခွန်အားပေးလဲဆိုရင်တော့သခင်ဖခင်၌အစင်မပြတ်ဝမ်းမြောက်ခြင်းရှိကြပါတဖန်ငါဆိုသည်ကဝမ်းမြောက်ကြလောလို့သူကဖော်ပြပါတယ်ဘယ်အရာကသူ့ကိုဝမ်းမြောက်စေတာလဲအခြေအနေကိုကြည့်ရင်တော့ဝမ်းမြောက်နိုင်မှာမဟုတ်ပါဘူးအခြေအနေကထောင်ထဲမှာရောက်နေတာဖြစ်ပါတယ်ထောင်ထဲမှာပြောစရာမကောင်းပါဘူး။ဒါကဟိုတယ်မဟုတ်ပါဘူး။ဒါကစားသောက်ဆိုင်မဟုတ်ပါဘူး။ဒါကတကယ်ကိုတက်တောင့်ဆက်ဆံနေရတဲ့တဲခုခံမဟုတ်ပါဘူး။အင်မတန်မှဒုက္ခခက်ခဲတွေနဲ့ပြည့်နှက်နေတဲ့ရိုက်နှက်ခံထားရတဲ့ထောင်ထဲမှာဖြစ်ပါတယ်။ဒီလိုထောင်ထဲမှာရောက်ရှိနေတဲ့သူကသခင်ဖခင်၌အစင်မပြတ်ဝမ်းမြောက်ပါလို့ပြောနိုင်ရခြင်းကအခြေအနေပေါ်မှာသူရက်တည်တာမဟုတ်ဘူး။အခြေအနေပေါ်မှာရက်တည်ရင်သူဝမ်းမြောက်နိုင်မှာမဟုတ်ပါဘူး။တမန်တော်ရှင်ပေါလုကအခြေအနေ၌ဝမ်းမြောက်ပါလို့မပြောထားပါဘူး။သခင်ဖခင်၌ဝမ်းမြောက်ပါလို့သူကဖော်ပြပါတယ်။သခင်ဖခင်၌ဝမ်းမြောက်ပါဆိုတော့ကသခင်ယေရှုနဲ့မိသားရဖွဲ့ပြီးတော့သခင်ယေရှုနဲ့အဆက်အသွယ်လုပ်ပြီးတော့သခင်ဖခင်ရဲ့အကြောင်းကိုစဉ်းစားပြီးတော့သခင်ဖခင်၌ဝမ်းမြောက်ခိုင်းခြင်းဖြစ်ပါတယ်။ဒီနေ့သခင်ခရစ်တော်၌ကျွန်တော်ကဖခင်သားသမီးဖြစ်တယ်။သခင်ခရစ်တော်၌ကျွန်တော်ကအောင်မြင်သောသူတွေဖြစ်တယ်။သခင်ယေရှုခရစ်တော်ဖခင်၌ကျွန်တော်ကကောင်းချီးမင်္ဂလာကိုခံရသောသူတွေဖြစ်တယ်။အခြေအနေကမကျမ်းပါတဲ့အခြေအနေဖြစ်နေပါစေယေရှုနာမ၌ကျွန်တော်ကကျမ်းပါတော်သူဖြစ်တယ်အခြေအနေကဒုက္ခဆင်းရဲခြင်းထဲမှာရောက်ရှိနေပါစေသခင်ယေရှုနာမ၌အဲ့ဒီဒုက္ခဆင်းရဲခြင်းကိုကျွန်တော်ကအောင်မြင်တော်သူတွေဖြစ်တယ်အခြေအနေကညှိတွားစရာတွေစိတ်ပျက်စရာတွေထဲမှာရှိနေပါစေသခင်ဖခင်၌ကျွန်တော်ကဝမ်းမြောက်တော်သူတွေဖြစ်တယ်ဒါကြောင့်မို့အခြေအနေ၌ဆိုရင်တော့ကျွန်တော်ကဝမ်းမြောက်နိုင်မှာမဟုတ်ပါဘူးသခင်ဖခင်၌ဆိုရင်တော့သင်ရတတ်တာကဝမ်းမြောက်နိုင်မှာဖြစ်ပါတယ်စိတ်ပြက်စရာတွေညှိတွားစရာတွေရှိတော်ညာလေသင်ကအဲ့ဒါတွေကိုအာယုံမပြုအဲ့ဒါတွေပေါ်မှာသင်ကအာယုံမရောက်ဖယားသခင်၌မိသားရဖွဲ့ပြီးတော့ခရစ်တော်၌ငါဖယားသားသမီးဖြစ်တယ်လောကကိုအောင်မြင်သောဖယားရဲ့သားသမီးဖြစ်တယ်ငါလည်းယုံကြည်ခြင်းအပြင်လောကကိုအောင်တယ်ဆိုတော့ဒီယုံကြည်ခြင်းပေါ်မှာအခြေခံပြီးတော့သခင်ဖယား၌ဝမ်းမြောက်လိုက်ပါသခင်ဖယား၌ဝမ်းမြောက်ပြီးတော့သင်ရဲ့စိတ်နှလုံးကရှင်လန်းမယ်ဆိုရင်သင်ရဲ့အသက်တာကကျန်းမာခြင်းရှိလာမှာဖြစ်ပါတယ်ဒါကြောင့်မို့တုတ်တန်ကျန်ကပြောတယ်စိတ်ရှင်လန်းခြင်းကကျမ်းမာစေတတ်တယ်စိတ်ပြည့်ခြင်းကတော့တဲ့အယိုးတွေကိုတွေးချောက်စေတတ်တယ်လို့ဖော်ပြပါတယ်လောကကြီးကိုကြည့်မယ်ဆိုရင်ကျွန်တော်ဖြစ်ပြနေတဲ့အရာတွေအခုအခြေအနေတွေကစိတ်ပြည့်စရာတွေကြီးပါပဲ
အဲ့ဒီစိတ်ပြည့်စရာတွေကိုကြည့်ပြီးတော့ညှီးတွားမယ်ဆိုရင်တော့တနေကုန်အောင်ညှီးတွားလို့မကုန်ပါဘူးကျွန်တော်တို့ရဲ့တနေတာကညှီးတွားခြင်းနဲ့ပဲပြီးဆုံးသွားမှာဖြစ်ပါတယ်နောက်တစ်ရက်ထပ်လာလဲထပ်ပြီးတော့ညှီးတွားရအောင်မှာဖြစ်ပါတယ်ဒါကြောင့်မို့အချိန်တွေကိုမကြည့်ပဲနဲ့အချိန်တွေပေါ်မှာရက်မတီးပဲနဲ့အချိန်တွေကဘလို့ပဲဖြစ်နေပါစေတမန်တော်နဲ့ယက်တည်လိုက်ပါသခင်ဖခင်နဲ့ယက်တည်လိုက်ပါယေရှုခရစ်တော်အဖင်ကအောင်မြင်တော်သူဖြစ်တယ်ငါဟာဝမ်းမြောက်တော်သူဖြစ်တယ်ငါဟာကောင်းကြီးမြင်္ဂလာခံစားတော်သူဖြစ်တယ်လို့သင်ကဝန်ခံပြီးတော့ကြွေးကြော်ပြီးတော့ဝမ်းမြောက်လိုက်ပါသင်တွေ့ကြုံနေရတဲ့အခက်အခဲကြောင့်သင်တွေ့ကြုံနေရတဲ့ခါးသီးမှုတွေကြောင့်စိတ်မပြတ်သွားပါနဲ့ဘဝကြီးကိုအရှုံးမပေးပါနဲ့ငိုစရာရှိရင်ငိုလိုက်ပါတို့ရရင်အကြာကြီးတော့အဲ့ဒီထဲမှာမနစ်မြုပ်နေပါနဲ့အဲ့ဒါကိုခံစားပြီးတော့သင်ကနေ့တိုင်းမှာညီတော်စိတ်ပြတ်ပြီးတော့အသက်မရှင်ပါနဲ့ညီတော်ချင်းစိတ်ပြတ်ခြင်းကသင်အယိုးတွေကိုတွေ့ချောက်စေတယ်သင်ရဲ့ဘဝအတ္တတာကိုခန်းချောက်စီမှာဖြစ်ပါလေ။ဒါကြောင့်မို့နေ့ရက်စဉ်တိုင်းမှာသခင်ပြား၌ဝမ်းမြောက်လိုက်ပါ။အခြေအနေ၌ကတော့မဝမ်းမြောက်နိုင်ဘူး။အခြေအနေရဲ့အထက်မှာစိုးစံတဲ့အခြေအနေကိုပိုင်တာတဲ့အခြေအနေကိုပြောင်းလဲပေးနိုင်တဲ့သခင်ပြား၌ဝမ်းမြောက်တတ်သောသူများဖြစ်စေဖို့ဝင့်ကပါလေ။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။